အလုံးမဲမင်္ဂလာပါရှင်ဒီတခါမှာတော့ဇာရီစရာပုံရခီေးတားထားတဲ့မင်းကလေးများတို့မိတာစကားဆိုတဲ့ဇာအုပ်လေးတက်ကဇာပိုက်လေးတစ်ချို့ကိုတက်ပြီးတော့ဖပြချင်ပါတယ်ရှင်အလုံးမဲနားစင်ပေးပါအောင်ရှင်ကြောင်းလက်သေးဝက်တမီရေတမီကိုပဒမစောအနေနဲ့လူတယောက်မှာရှစ်သိန်းတဲ့အခြေခံစိတ်ဓာလေးတစ်ခုအကြောင်းကိုချင်ပြမင်းတို့ အဲ့ဒါကတော့ယောသားချင်းပဲတမိတမိဘွားမှာကုန်ချက်တည်းရှိရှိအောင်မြင်မှုရချင်းသလားအများလေးစားချစ်ခင်မှုကိုပိုင်ဆိုင်ချင်းသလားပြောချင်းအေးချမ်းတဲ့ဘွားကိုရချင်းသလားယောသားပါတမိဆိုလိုတာကယောအဖို့ပြောတာမဟုတ်ဘူးနော်တမိယောသားပါဒါပေမဲ့မနှုံအားပါနဲ့ယောသားပြီးသမက်တဲ့လူကိုလူတွေကထင်လဲကြီးတဘောလဲကြကြတယ် โยดาบีหนองอ่าတဲ့သူတွေကိုတော့သဘောကျကောင်းကြနိုင်ပေမယ့်အထင်မကြီးကြဖို့သမီးလေးရဲ့အလုံရှင်းတော်တော်များများဟာလူတယောက်ကိုသူတို့ဝန်ထမ်းဖြစ်အလောက်ခံဖို့ရွေးချယ်ကြမယ်ဆိုရင်တော့ဘယ်မှာရွေးသားမှုရှိတဲ့လူမျိုးထက်မတော်ဘယ်မှာရွေးသားမှုရှိတဲ့လူမျိုးကိုဦးစားပေးရွေးချယ်တတ်ကြတယ်လေ။မကြောက်နဲ့ဆိုတော့လူတယောက်မှာရွေးသားတဲ့အခြေခံစိတ်ကလေးတားရှိရင် တော်လာအောင်လေ့ကျင့်သင်ကြားပေးလို့ရတယ်လေ။တော်ပြီးယောတာမှုမရှိရင်တော့ဘယ်လောက်ပဲတော်တော်တချင်းချင်းမှာကိုကူကူပြန်ဒုက္ခပေးနိုင်တယ်လို့ယူဆကြလို့ပါပဲတမီး။ယောတာမှုမရှိသူရဲ့နှမြချင်းအားရှင်နေပါပဲ။ယောတာချင်းဆိုတာယောက်မန်မှန်ကန်ခြင်း၊ဟန်ဆောင်လက်ပြမှုမရှိခြင်း၊တ ੁਰ ပါအပေါအကောက်ချင်းမရှိဖြူဖြောင်းစွာဆက်ဆံနိုင်ခြင်းပါပဲတမီး။ ရိုသားတဲ့သူတွေနဲ့ဆက်ဆံရတဲ့လူတွေဟာစိတ်ရှမ်းမြင်ရတယ်။ရုပ်ကြီးစိတ်ချနိုင်ကြတယ်၊စိတ်တက်တောင့်တတာဖြစ်တယ်။ဒါကြောင့်ရိုသားတဲ့သူတွေကိုလူတိုင်းကချစ်ခင်နှစ်သက်ကြတယ်လေ။ရိုရိုသားသားနေတဲ့လူတစ်ယောက်ကိုအမတ်တမဲကြည့်ရင်အချင်းအဝါမရှိဘူးလို့ထင်ကောင်းထနိုင်ပေမဲ့တကယ်တမ်းအနိကက်ဆက်ဆံကြည့်တဲ့အခါအချင်းအဝါတစ်ခုကိုခံစားလာရတယ်လေ။ ရိုသားချင်းမအရှင်ဝါရှိတယ်သမီးရိုသားချင်းချင်းဝါကအဲ့ဒီလူကိုကွယ်ပြီးနိုင်တယ်လညာလက်ဖြားဖို့ချင့်ကပ်လာခဲ့ရင်တော့သူ့ရဲ့ရိုသားချင်းကြောင့်အလိုလိုချိန်ပြီးနောက်ဆုံးသွားတတ်ကြတယ်အမြဲတမ်းမဟုတ်ဘူးနော်သမီးအဲ့ဒီရိုသားချင်းအရှင်ဝါဟာသမီးကိုအမြဲတမ်းကွယ်ပြီးနိုင်မှာမဟုတ်ဘူးလေတိတ်ကိုကြောက်ကြည့်ရုံပါတယ်လူမျိုးနဲ့ဂျုံရရင်တော့ အဲ့ဒီလူတွေဟာတမိရဲ့ရိုသားမှုကတော့တုံးချပြီးအကျိုးမြတ်တစ်ခုခုရအောင်ကြိုးစားကြလိမ့်မယ်။ဒါကြောင့်တမိကညံနေရှင်ပြီးရိုသားရလိမ့်မယ်။ကိုကရိုသားမြဲမြဲကို့အပေါ်အနိုင်ကျင့်ကောက်ကျင့်လဲဖျားကျင့်တဲ့သူမျိုးနဲ့ကြုံရင်ခုခံဖို့အတွက်တမိရဲ့ညံကိုရိုသားမှုရဲ့အောက်မှာကြောင်လက်သက်ဝတ်ထားသလိုဝတ်ထားရမယ်နော်။တမိအပေါ်လဲဖျားသူကတတ်နိုင်ဆုံးရိုသားစွာဆက်ဆံပါ။ သမီးကိုတေးတရားလွန်လာရင်တော့ညံနေရှင်ပြီးတုတ်ပြန်ရလိုက်မယ်။တချို့သူတွေကသမီးရဲ့ရူတာမှုနဲ့ထိုက်တန်တယ်။တချို့လူတွေကညံနေရှင်ပြီးတုတ်ပြန်မှုနဲ့ထိုက်တန်တယ်။တချို့သူတွေတော့ဥပကဖြူထားခြင်းနဲ့တားထိုက်တန်တတ်တဲ့သမီး။ဘလို့လူမျိုးကိုဘလို့ဆက်စပ်တုတ်ပြန်ရမယ်ဆိုတော့သမီးကငြည်ရွယ်ပြီးဘဝအတွေ့အကြုံနဲ့သိချိန်မှမသိနိုင်သေးဘူး။ဒါကြောင့် သမီးဇာအုပ်တွေဖျက်ရမယ်ဇာအုပ်ထက်ကလူတွေရဲ့အကြောင်းကိုသမီလေးလာရမယ်သမီမသိနိုင်တဲ့ဘဝအကြောင်းဇာအုပ်ထက်ကနေသင့်တီအောင်လေးလာရမယ်ပဝင်းချင်းကိုလေးလာဆူဆမ်းရမယ်ကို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 ကကွဲဖို့တတိရှင့်ရမယ်အတွေ့အခေါ်မြင့်မာပြီးအသိဉာဏ်ရင့်ကျက်လာဖို့ပညာကိုသင်ယူရမယ်ရိုးသားတဲ့မိန်းကလေးတွေဟာသိချင်စရာကောင်းတဲ့သမီ ဒါပေမဲ့ရိုးသားပြီးမျက်တဲ့မြင်ကလေးတွေကသာသူတို့ဘဝကိုအောင်မြင်အောင်စွမ်းဆောင်နိုင်ကြပြီးအန်ဒရီကိုကကွယ်နိုင်ကြတယ်။တမိရိုးသားပါ။အေးကြုံရင်ထုတ်သုံးဖို့ဝတ်ထားတဲ့ညင်ညံတွင်းနဲ့တူတဲ့လက်သေးတွေလည်းရှိပါစေ။ကြောင်ကလေးတွေကိုတမိကြည့်လေ။သူတို့မှာလက်သေးတွေရှိတာပဲ။ဒါပေမဲ့ဝတ်ထားတော့တိတ်ချစ်စရာကောင်းနေ အေးကြုံတော့မှအဲ့ဒီလက်သေးကလေးကထွက်လာတာလေအေးကြုံရှိန်မှာတုံးဖို့သမီရဲ့ညံညံတွေးလက်သေးကလေးတွေကိုဝတ်ပြီးယောတာထမြက်တဲ့ချက်ဆရာကောင်းတဲ့မိန်းကလေးတယောက်အဖြစ်နေတိုင်ရှင်သန်ပါသမီရဲ့စိတ်တဲ့မိမိနားစင်ပေတဲ့ပြိတက်ရဲ့အားလုံးနဲ့ညံညံတွေးမြင့်မှာပြီးတော့ယောတာတဲ့သူဖြစ်ရှင်သန်နိုင်ပါစေလို့ ဆိုတောင်ရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်